oh di itu ya di di laku laku ni nainnya, alam tu aku sacrifice pun, solo nainnya, di lu sedih dia, belu sedih dia, dia aku kurang, dekau ini dia dia, lizara, nainnya itu thalai, nainnya itu thalai. มันได้เปล่าเนาะนายไงไอ้สิ่งมันเอาส่วนเนี่ยเออเจ็ดตัวใช่ไหมกูรู้ว่าโอ้เปล่าเนี่ยกูรู้ที่ญี่ปุ่นกูจีนเนี่ยกูรู้ใช่ไหมอ๋ออ๋ออะไรกูยังกูรู้ส่วนอ๋อที่เตยอยู่ที่ที่เรากูลงในนายเนี่ยอารมณ์ตัวกูสักการ์ไฟส์ปอดมาส่วนในเนี่ยที่เราใส่เดียบลูใส่ดีเลยที่เอากูรู้ว่าเด็กเอวยเนี่ยเดียร์ ลีซ่าล่ะเออนั่งยังอยู่ท่าเลยนั่งยังอยู่ท่าเลยนั่งยังอยู่ท่าเลยเนาะอ๋อแต่แกนะลูกเดียวก็มีตาจูอัดเจ็บเนาะกูปีน่าดูจะออกมาลูกเรียกสักการ์ไฟล์ลูกผู้สูงกูปูระยี่จีนลูกกว่าสินาจ่าเนาะอ๋อที่ลูกเดียวก็กูมีตาจูกูบัวอยู่อารมณ์เนาะแต่แกนี่น่ะคันเบียวตัวเราเนี่ยน่ะคันเนี่ยลูกประตูมันเบียวแต่ดาราคุรีย์มีเนี่ยสักการ์ไฟล์ลูกเด็กกูที่เชนที่ที่ลูกลูกปีนี่ได้อยู่ว่า นั่งยิ้มมาป่าไปเนอะแต่เขาลีซ่าก็มีเดียวอ๋อบลูคอมเลยกูเอ็กคอนต้องเดียวลูกพออารมณ์พอสักครู่น้องวิโรมีเอาเปียวๆก็มีอะไรไปอธิการอ่ะยินดีเดียร์เรสเพคชั่นตาไว้ไอ้ก็นั่งยิ้มมาป่าพี่ลุงยาพี่ลุงสุราเทแต่เขาลูดาเดียวนี่เนอะเรสเพคชั่นลีซ่า อันนั้นเนี่ยปัตตบีโร่นั่นเลยวิ่งเลยวิ่งเสร็จมีเดียวเลยมีบูจิมามีมุ่งมาก็รู้ว่าติดลมเลยไม่ใช่ก็ว่านักเรียนนั่นเนี่ยเลยเอ็นเดอร์ฟิวชั่นเดียวเขาเป็นคนเลยเที่ยวเที่ยนดีได้เลยไอ้ลูกเรียนดีได้ดอกติดเลยไม่ใช่บ่ถ้าเราแต่แกกูนักเรียนเลยแต่แกลีซ่าจริงสิบปีได้บ่ก้าวหน้ามาก้าวหน้าสุดละลูกคนเลยกูส่งพี่ลูกยาอย่างมีมุ่งเขาเลยอารมณ์วันนี้ส่งพี่มาอย่างมีมุ่งแล้วก็ยังมา 100%高那百年阿妈没事，100%高那六十万的百年阿妈没事，不撸嘛了没事，好得么啦？阿古表啦，哦，百块起码了没事，哎着，阿高中的苦苦路啊，需要嘛的，好得么啦？哎大伟，perfect说啦着，没事吧？好得么啦？100%perfect说啦没事吧？哎他妈嘛，苦路着，阿高中啊，八片么了，阿苦路第二年呢，苦路完苦高中片，就吃嘛的，苦路倒了没有？ เนาะกูรู้ว่าอารมณ์กูรู้โอ้มีความมั่นทารุ่มมันไม่ยาละเขาทำมันละดูได้ดูได้อารมณ์โอ้ไอ้กูรู้อยู่แบบพี่อเมริกาบลูมามันมีความมั่นทารุ่มไม่ยาวเลยอ๋อแล้วก็ไอ้มาเออเป็นคนเลยอ๋อแต่เพื่อชีวิตเราเราเพื่อชีวิตมาเว้ยอาการส่วนชีวิตมาเว้ยแต่ถ้าเราทำบาวาดียาเว้ยเขาทำมันละบาวาดียาเว้ยกูรู้แต่ไหนเงี้ยชีวิตเนี่ยมั่วบุอารมณ์อารมณ์อาการส่วนเนี่ยไอ้เราออกมาเว้ยที่อาการส่วนมาเว้ยกูรู้ว่าเดียวเนี่ยเดียวว่ามันพี
diao balance တခုပေါ့ balance တခုအနေနဲ့သွားမယ်ဆိုလို့ရှင်ရတော့ဟုတ်ပို့ကောင်းသွားမယ်လို့တော့ကိုကထင်တာပေါ့နော်ဟောဘယ်လိုခေါ်မလဲတခုလဲသွားနေရဆိုင် balance တခုရှိနေပြီးတာ balance တခုရှိနေပြီးတာပို့ကောင်းမယ်လို့တော့ကိုကမြင်နေလေဟုတ်တယ်မလားအော်နှမဆိုရင်အခုလို့ဟိုဘယ်လိုခေါ်မလဲအခုဆိုရင်တွေးလာပြီပေါ့နော်အော်မမေးပေးကြတော့မင်းဆိုရင်အာဘယ်လိုပေးရမလဲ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 အဲအဲ့ဒါနည်းနည်းစဉ်းစားလို့ရတော့နည်းနည်းလေးစဉ်းစားလို့ရ balance တခုရှိနေသေးတာနှမဆိုရင်တခုလဲတခုလဲဆိုရင်ညီလေးလဲစဉ်းစားကြရမလို့နိုင်ငံရေးကိုညီလေးလဲတွေးကြရမလို့ခေါင်းနဲ့ထည့်ကြရမလို့အဲ့လိုကြရင်လဲမကောင်းများဟုတ်တယ်မလားလူတိုင်းလူတိုင်းအော်ဒါပဲဒါလာမှာပဲဒီလိုလာမှာပဲဆိုရင်ညီလေးလဲတွေးကြရမလို့တော့တွေးကြမလို့တော့နိုင်ငံရေးမှာညီလေးလဲစိတ်ဝင်စားစိတ်ဝင်စားရင်နိုင်ငံရေးကိုလည်းညီလေးစိတ်ဝင်စားတော့ဒါတိကြရလေဟုတ်တယ်မလားအဲ့တော့ကြောင့်မလို့ဘယ်ညာဆို balance ပေါ့သူနေရာလေးနဲ့သူပေါ့နော် balance ကြီးတစ်ခုရှိနေတာတော့အကောကတော့အဲ့လိုမြင်တာပေါ့နော်ဟောဒါပေမဲ့ဘယ်ဟာကောင်းတယ်ဘယ်ဟာဆိုးတယ်ဘယ်ဟာကိုအတွက်ဘယ်ဟာဘလူအတွက်ဆိုတာကိုယ့်ကိုစဉ်းစားဖို့လိုတယ်ဒီအသိဉာဏ်တော့ရှိဖို့လိုတယ်ဒါပဲဟုတ်တယ်မလားဒါအကောတို့ဘယ်ရောက်ပြီးမယ်ဘလူမဲပြီးမယ်ကိုယ်ပြောနေကြရမလို့အကောတို့အုံနောက်ရှိရင်ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဆိုတာအကောတို့ကိုယ်နဲ့စဉ်းစားလို့ရဒါပါပဲအခုချက်ချင်းလောက်ပြီးတော့အခုချက်ချင်းတန်းပြီးတော့ဟောအခုချက်ချင်းစာသင်အခုချက်ချင်း professor ဖြစ်ချင်းလို့ဟုတ်တယ်မလားတက်တူရောက်ချင်းလို့မရအောင်ပေါ့ဒါတော့စဉ်းစားမှာပေါ့အခုနကိုပြောတယ်လို့ပေါ့ဟုတ်တယ်မလားအ consequence ပေါ့ကိုကဖြစ်ချင်တာကတော့စင်ကာပူလို့ဖြစ်ချင်တယ်အမေရိကလို့ဖြစ်ချင်တာဟုတ်တယ်မလား
ဒါပေမဲ့တကယ်တမ်းဒီဟာတွေဖြစ်ဖို့ဘာလို့မလဲဆိုတာအရေးအကြီးဆုံးပဲကိုယ်ဖြစ်ချင်လို့တော့ဖြစ်လို့မှမရတာဟုတ်ရမလားအပင်ဆိုင်ပြီးတော့ဟာတရတိစားချင်တယ်ဆိုဝယ်စားရင်တော့လည်းဖြစ်တာပေါ့တရပင်ဆိုင်ချင်တယ်ဆိုတော့ညီလေးအချိန်ဆောက်ရမယ်ဟုတ်တယ်မလားအချိန်ပေးရမယ်ဟုတ်တယ်ဘလို့ဒီဆိုင်ပါလဲဘလို့ပင်ဆိုင်ပါလဲဘယ်နည်းနဲ့ကြာရင်တီးပါလဲဘယ်နည်းနဲ့ကြာရင်စားရမှာလဲဒီလောက်တော့ဒီ process ကိုစောင့်မှရမယ်လေဟုတ်တယ်မလားငါတို့ကတော့မဟုတ်ဘူးကွာတရတိပါတရတိစားချင်တယ်တရတိစားချင်ဝယ်စားမှရမယ်တဘောပြတရပင်ဆိုင်မယ်ဆိုတော့အကိုတို့ကအချိန်ပေးရမယ်ဟုတ်တယ်မလားကိုစားချင်တဲ့အတီးဆိုင်မယ်ဆိုရင်တော့အချိန်ပေးရတချိန်တီးလာရင်တော့ကိုစားရမယ်ဒါပဲလေညီလေးဟုတ်တယ်မလားကိုဖြစ်ချင်တာအခုဒါကြီးဖြစ်ချင်လိုက်တာဆိုတော့ okay ဖြစ်ချင်တာလူတိုင်းဖြစ်ချင်တာဟုတ်တယ်မလားချက်ချင်းမှဖြစ်လို့မရတာဘယ်နေရာမှဆိုပဲဟုတ်တယ်မလားဟုတ်တယ်မလားအားဒါကဒီတဘောဒီတဘောလူထင်တာပဲကိုကတော့ဟုတ်တယ်မလားကိုတို့ process ကိုတော့တကယ်တော့ဖြစ်လာမယ်ဒီ process ကိုဖြစ်ဖြစ်ချင်းဖြစ်လာမယ် process ဆိုတော့အကူကိုစိတ်ရှိဖို့လိုတယ်တင်းကြီးခံဖို့လိုတယ်ဟုတ်ကဲ့ပါအကူမဲပေးဖို့အတွက်ကိုယ့်ရဲ့နေမြေမှာဒါစနေ ready ဖြစ်နေပြီလားအကူမဲပါပါကျွန်တော်အကူတို့ကတော့တွားကြည့်ပြီးဒီကိုတို့ပါပိသားပါပိသားဆိုတော့မဲပေးရမှာပေါ့နော်နိုင်ငံသားတိုင်းရဲ့တောင်းမို့ကိုတို့နိုင်ငံကြီးပုကောင်းအောင်လုပ်မယ်ဒါပဲကိုတို့တွေကဒီလိုပဲမျောလင့်နေတယ်ကိုတို့အချိန်တော့ကတော့ဒီလိုပဲအဆင်ပြေအောင်နေခဲ့ရတာအဲ့ဒါမှလားဒီအချိန်မှာသူတို့အတွက်အများကြီး opportunity တွေအများကြီးရှိလာပြီကိုလို့ဆိုရင်အစတော့မှဆိုလို့ရှင်ပညာတခုတင်ဖို့တော်တော်မလွယ်တာကြီးလေပြောရရင်စာအုပ်ပဲရှိရစာအုပ်တော့မှအကိုတို့တွေကဥပမာ engineer ပညာဆို engineer ပညာတင်ရင်ကိုတို့မှစာအုပ်ပဲရှိရစာအုပ်တော့မှဒီမှာဝယ်ချင်တဲ့ဝယ်လို့မရဖတ်ချင်တဲ့ဖတ်လို့မရဘူးတချို့စာအုပ်တွေက library မှာပဲရှိရအခုကမဲဘာလုပ်ချင်လဲမဲလုပ်ချင်တာဘုံထောင်ရင်တော့ထောင်လို့ရတယ်တဘောပြပြဂျိုတို့လွတ်ချင်တယ်တော့မှလွတ်လို့ရနည်းပညာအကုန်ရှိရပတ်စံပေးနိုင်ဖို့လေ့လာနိုင်ဖို့ပဲလိုတယ်တဘောပြပြဟုတ်တယ်မလားအဲ့လောက်ထိဟို opportunity ပိုများလာကောင်းတာရှိတော့မကောင်းတာလည်းရှိရအောင်ကြည့်လေခလေးတွေကိုလည်းဘယ်လိုပဲဖြစ်ဖြစ်အနာဂတ်အတွက်ကိုကတော့နည်းနည်းစိတ်ဝင်စားစေချင်တာပါ